ချလာစွာသောညီကိုမောင်နှမပေါင်းတို့ယနေ့ဟာ23ရက်မြောက်တမန်တနင်္ဂနွေနေ့ဖြစ်ပါတယ်မိတ်ဆွေတို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေသခင်ခရစ်တော်ရဲ့နောက်လိုက်ဖြစ်ဖို့ပေးရတဲ့အဖို့ကားကအယံကြီးမားပါတယ်မိမိရှင်းတဲ့ရတဲ့သူတွေမိမိပိုင်ဆိုင်ရတဲ့ဥစ္စာပစ္စည်းတွေမိမိနှစ်သက်တဲ့ဝါသနာတွေထိုးရာတွေကိုစွန့်ပြီးမှခရစ်တော်ရဲ့နောက်တော်သို့လိုက်ရခြင်းပါပေထုကပိုက်ကွန်နဲ့ငါးတွေလှေတွေကိုစွန့်ပြီးတော့မှခရစ်တော်ရဲ့နောက်ကိုလိုက်ခဲ့တယ်။ယာကုပ်နဲ့ယောဟန်တို့ဟာလည်းပိုက်ကွန်နဲ့လှေတွေကိုတွေမကပါဘူး။သူတို့ချီရတဲ့သူတို့ရဲ့ဖခင်ကိုပါစွန့ပြီးတော့ခရစ်တော်ရဲ့နောက်တော်သို့လိုက်ခဲ့ကြပါတယ်။အခွန်ခံမာတေဟုဟာလည်းပဲဝင်ဝေအရန်ကောင်းတဲ့အခွန်ကောက်ခြင်းလို့ကိုစွန့်ပြီးတော့မှလိုက်ခဲ့တာဖြစ်ပါတယ်။ထို့သို့စွန့်လို့ရခြင်းများကခ
လည်းပဲတခင်ခရစ်တော်ကနေသူ့ရဲ့နောက်လိုက်တပြီးဖြစ်လို့ကြလျင်တွေ့တာယာတန်ရောစင်ဟုသမားနဲ့ပိုင်ဆိုင်သမားကိုစွန့်ပြီးတော့မှလိုက်ရမယ်အဲ့ဒီလိုမှမဟုတ်နိုင်ရင်သူ့ရဲ့တပည့်သူ့ရဲ့တပည့်မဖြစ်နိုင်ဘူးဆိုပြီးတော့ငါထံသို့လာလိုသောသူသည်မိမိ၏မိဘဇနီးခင်မွန်းသားသမီးညီအကိုမောင်နှမစသည်တို့ကိုဖြစ်စေမိမိအသက်ကိုပင်ဖြစ်စေမမုန်းလျင်ငါ၏တပည့်မဖြစ်နိုင်ရဆိုပြီးတော့ရှင်လူကာအခန်းကြီး14အငယ်26မှာဆိုထားတာကိုတွေ့ရှိရပါတယ်ထိုသူတွေထက်ဖျားကိုပို့ပြီးတော့ချစ်ရမယ်လို့သခင်ခရစ်တော်ဘုရားကနေမှထုတ်ဖော်ပြနေရလဲရောက်ပါတယ်သခင်ခရစ်တော်ဘုရားကမိမိကိုတင်ပြီးတော့တတ်မဲ့လဝါကားတိုင်းကိုထမ်းပြီးတော့ကာလဝါကြီးတောင်ပေါ်သို့တက်ခဲ့ရသလိုတခင်ခရစ်တော်ရဲ့နောက်ကိုလိုက်မဲ့တပည့်ဖြစ်လို့သောသူများကလည်းကားတိုင်းနဲ့တူသောတာဝန်များဒုက္ခအခက်ခဲများဂရိသစ္စာများထိုရာများကိုခံထမ်းပြီးတော့လိုက်ရပါမယ်မိမိရဲ့လဝါကားတိုင်းကိုမထမ်းမဲ့ခရစ်တော်ရဲ့နောက်သို့လိုက်နေသောသူများဟာခရစ်တော်ရဲ့တပည့်အစ်စ်မှာမဖြစ်နိုင်ဘူးဆိုပြီးတော့ထမှန်ပြီးတော့မိန်ကြားခဲ့ပါတယ်မိတ်ဆွေတို့ကျွန်တော်တို့တွေကားဖြစ်ဖြစ်ဆိုင်ငယ်ဖြစ်ဖြစ်မောင်းနေတဲ့အခါတွေမှာဘယ်ဘက်စီဂနယ်ပြပြီးရင်ဘယ်ကိုကွေးရပါတယ်ညာဘက်စီဂနယ်ပြပြီးရင်ညာကိုကွေးရပါတယ်ဘယ်စီဂနယ်ပြပြီးတော့ညာကွေ့မယ်ညာစီဂနယ်ပြပြီးတော့မှဘယ်ဘက်ကိုကွေ့မယ်ဆိုရင်တော့နောက်ကပါလာတဲ့ယင်နဲ့ဖြစ်စေရှေ့ကလာနေတဲ့ယင်နဲ့ပဲဖြစ်စေအစီရက်နေဖြစ်သွားနိုင်ပါတယ်ထွန်းဤတူစွာပါပဲခရစ်တော်ရဲ့နောက်လိုက်ဖို့ရွေးပြီးမှကားတိုင်းမထမ်းကျင်ဘူးဆိုရင်တော့ကမောက်ကမတွေဖြစ်သွားနိုင်ပါတယ်ကားတိုင်းမထမ်းကျင်ပဲစိမ်မဲခံကျင်တဲ့တူရင်းယဟန်ရဲ့လက်အောက်ရှိသူများဟာအယံဒုက္ခရောက်တတ်ကြပါတယ်ကားတိုင်းမထမ်းကျင်တဲ့သီလရှင်တွေကိုရင်တွေစုနေရင်လဲသူစုတွေအတွက်အကူအညီမရတဲ့ပြင်သူတို့ချင်းချင်းပြဿနာတွေတက်ပြီးတော့ရန်ပွားနေကြမှဖြစ်ပါတယ်ကျွန်တို့ရဲ့ဖခင်ကတဝန်တူသောဖခင်အချစ်ကြီးသောဖခင်လို့ဆိုနိုင်ပါတယ်ဖခင်သခင်ကသူ့ဟာလွဲပြီးတော့အခြားအရာများကိုမကူးကွယ်ဘူးမချစ်ဖို့ရန်တွေ့ပရမအူဆုံးပေးခဲ့တဲ့ဒီပြည့်ညတ်တော်ဆယ်ပါးတွေကပရမပြည့်ညတ်နေနဲ့ဖခင်တစုအပြင်မြည်သည့်အရာတတ္တဝါကိုမြဖခင်အမှန်နဲ့ကူးကွယ်ခြင်းကိုမပြုနဲ့ဆိုပြီးတော့ထာဝရဖခင်ကဆိုခဲ့ပါတယ်သင်ရှင်ထာဝရဖခင်သခင်ကိုစိတ်နှလုံးကျွင်းမဲ့ဉာဏ်ကျွင်းမဲ့စွမ်းအားရှိများနဲ့ချစ်လို့ဆိုပြီးတော့လေအကြီးဆုံးသောပရမပညာအနေနဲ့သခင်ခရစ်တော်ဘုရားကိုယ်တိုင်ကမိန်ကြားခဲ့ပူပါတယ်မိတ်ဆွေတို့ဒါပေမဲ့ဘုရားသခင်ကနေအရင်လူတွေကိုချစ်ပေးပြီးမှလူသားတွေထံကနေမှအချစ်ကိုတောင်းခံခြင်းဖြစ်ပါတယ်လူကိုဖန်ဆင်းတာဟာချစ်လို့ဖန်ဆင်းခဲ့တာဖြစ်တယ်တော့သခင်ခရစ်တော်ဘုရားကအသက်ဆုံးပြီးတော့လူတွေရဲ့အပြစ်ကိုကယ်ချွတ်ပေးတာဟာလည်းပဲလူတွေကိုချစ်လွန်းလို့ပါပဲထို့သောဘုရားကနေချစ်ပြပြီးမှလူတွေရဲ့အချစ်ကိုတောင်းခံတာတဘာဝကြားလာပါတယ်ကျွန်တော်တို့လူသားတွေတောင်မှတော့သမီးစကားပြောတယ်ဆိုတာတော့ကိုယ့်ဘက်ကနေအရင်ချစ်ပြီးမှမိမိချစ်ရသောသူထံကနေတုံ့ပြန်အချစ်ကိုပြန်တောင်းခံခြင်းမျိုးဖြစ်ပါတယ်မိတ်ဆွေတို့သင်တို့ကျွန်တို့တွေအတွက်နေ့စဉ်ထမ်းရမယ်ကားတိုင်းဆိုတာဘလို့ဟာတွေလဲစိတ်ရှည်ပေးရတာတွေတီးခံပေးရတာရန်သူကိုခွင့်လွှတ်ပေးရတာသစ္စာရှိပေးရတာဂရိတီရတာစီကံတွေကိုလိုက်နာရတာလောဘဒေါသတွေကိုထိန်းရတာတာဝန်ကျေပွန်အောင်လှုပ်ဆောင်ရတာဒီစတဲ့အရာတွေက
Crito ye nao do tu lai do tu re tue la waa ka rai nui ba be. Tani aap shi, mimi ye lu za di lu gu nyin be bi do, paya ye lu gu lai na saong ye chim shi ba re. Ta jang yi ku maung na ma paung du, chino ru di le be, Crito ye nao lai, tibi miya pi ta si yan tue, mimi chikin tan yo zin ta ya do tu miya gu pshi si, mimi bain saing do ya miya gu pshi si, tu ya miya te, Piyat kengu pumu biro chitwa naya aung. Piyat ye zgaro gu achato duri ye zgaate pumu biro na chong twa naya aung chuzayin. Lua do jizro miya sile taung khan twa cha basu.